အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဒူရီ3ရဲ့နာတိတ်မှန်မြို့မင်း channel ရဲ့ဒီမှာဒီကနေ့မှပြန်လည်ကြိုဆိုပါတယ်ဟုတ်ကဲ့ကျွန်တော်ဗီဒီယိုလေးဒီမှာတင်ဆက်တာလည်းကြာပြီပေါ့နော်ဒါပေမဲ့ကျွန်တော်မိတ်ဆွေတွေကိုကျွန်တော်အချိန်ရရင်ရတယ်လို့အချိန်မဲ့ပုံမှန်တင်ဆက်ပေးမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ဒီကနေ့မှတင်ဆက်ပေးမှာတော့လာမယ့်ကျွန်တော်28ရဲ့စနေနေ့2020နေ့ကျွန်တော်တို့ပို့လို့မနေတော့အကောင်းဆုံးတော့ကျွန်တော်တို့ဒူရီဟိုကျွန်မိတ်ဆွေတွေဒီကနေ့မှကြိုးစားပြီးတော့အကောင်းဆုံးကိုပြန်လည်တင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ရဲ့လက်တော်မူတွေကိုမတင်ဆက်ပေးခင်ကျွန်တော်ရဲ့ YouTube channel ဖြစ်တဲ့ဒူရီ 3D Entertainment မျိုးမင်း channel ကိုလည်း subscribe ဆိုရင်ဒီအောင်ဆက်လာတဲ့သူရဲ့ဘေးနဲ့ကောင်းလောင်းလေးကိုမတရားတီးခဲ့ပေးပါအောင်လို့ဒီတော့တောင်းဆိုချင်ပါတယ်ဒီကနေ့မှကျွန်မိတ်ဆွေတွေအကောင်းဆုံးကြိုးစားထားတဲ့ဒူရီလေးကိုတင်ဆက်ပေးတော့မှာဖြစ်တဲ့ရဲ့အတွက်ဥစ္စာပါမနီကျွန်မိတ်ဆွေတွေကိုထိတ်စီးဆက်လေးကိုကျွန်တော်ရင်ဆုံနေနဲ့ပြတ်သားပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးအနေနဲ့ကျွန်တော်မိတ်ဆွေတို့ကိုကျွန်တော်ထိတ်စီးစိတ်လေးကိုစက်တည်ကြည့်ကြအောင်ခင်ဗျာထိတ်စီးစိတ်ကကျွန်တော်တို့မရနေပြီစမလဲဆိုတော့ကျွန်တော်တို့ဒီမှာရှိတယ်ပေါ့နော်ကျွန်တော်တို့တစ်ချောက်ကျွန်တော်နှလုံးပေါင်းခြင်းကိုစက်တည်ယူမှာပါခင်ဗျာဟုတ်ကဲ့အဲ့ဒီမှာတစ်ချောက်နှလုံးပေါင်းခြင်းဟာကျွန်တော်ခွန်ဆိုပြီးတော့ရပါတယ်ခွန်ကိုပါဝါချင်းချင်းဟာနှစ်ဆိုပြီးတော့ကြာပါတယ်ခင်ဗျာအဲ့ဒီနှစ်သီးထွက်မဲ့တူဒီမှာကျွန်တော်ထိတ်စီးကြာမှာဖြစ်တယ်ကျွန်တော်ဒီမှာနှစ်ခွန်မှာကျွန်တော်တို့နှစ်ထိတ်စီးဆိုပြီးတော့ပေးသွားပါတယ်ခင်ဗျာဒီပုံစံနဲ့အရန်ကိုလာတယ်ကျွန်တော်တို့ထိတ်စီးပထမစိုက်ကိုလာမယ်28ရဲ့ဘိုးတော်မူနေအတွက်ကျွန်မစီတွေကျွန်တော်တူစားပြီးတော့တင်ဆက်ပါပါဟုတ်ကဲ့ကျွန်တော်နောက်တစ်စိုက်ကိုကြည့်အောင်ခင်ဗျာနောက်စိုက်ကြီးလည်းကျွန်တော်ဒီမှာတုံညာအလေးဆိုပြီးတော့ရှိပါတယ်အဲ့ဒီတုံညာလေးနှလုံးပေါင်းခြင်းဟာလည်း၄ပါ၄ကိုပါဝါချင်းကြီးရပါရလေ၄ရဲ့ပါဝါဟာကိုဆိုပြီးတော့ရပါတယ်ခင်ဗျာအဲ့ဒီကိုဒီပါဖြစ်ရမယ်ထွက်မဲ့တူဒီမှာထိတ်စီးဆိုတော့ကိုကိုမှာကျွန်တော်တို့ကိုထိတ်စီးဆိုပြီးတော့အောင်ပါတယ်ဒီမှာပေါ့နော်တစ်ချောင်းနှလုံးပေါင်းခြင်းဟာခွန်ခွန်ပါဝါနှစ်တီးနှစ်ခွန်မှာနှစ်ထိတ်စီးကြတယ်သုံးညလေးပေါင်းခြင်းဟာ၄၄ပါဝါကိုဒီကိုကိုမှာကိုထိတ်စီးကြတယ်ပေါ့ခင်ဗျာရန်ကိုလာပါတယ်ကျွန်တော်တို့ဒီပုံစံလေးနဲ့ကျွန်တော်မိတ်ဆွေတို့ကျွန်တော်ထုံမှာဖြစ်တဲ့အတွက်အခုထုံမဲ့ဆက်ကတော့လာမယ်ကျွန်တော်ဘိုလိုမနီအတွက်28ရက်နေ့အတွက်ထိတ်စီးပါအဲ့ဒါဒီကျွန်တော်ပြန်ထည့်ယူမယ်ဆိုတော့ကျွန်တော်ဒီမှာရှိတဲ့ကျွန်တော်တို့ဒီငါတုံညာနှလုံးပေါင်းခြင်းပါငါတုံညာနှလုံးပေါင်းခြင်းကငါပါငါကိုပါဝါချင်းပါရလေငါရဲ့ပါဝါဟာတုံညာဆိုပြီးတော့ရပါတယ်ခင်ဗျာအဲ့ဒီတုံညာသည်ထွက်မဲ့ဒူဒီမှာကျွန်တော်တို့ကထိတ်စီးဆိုပြီးဆင်းပေးရမှာဖြစ်တဲ့အတွက်ဆိုတော့ကျွန်တော်မိတ်ဆွေတို့ကကျွန်တော်တို့ကတုံညာထိတ်စီးဆိုပြီးတော့လာမယ့်28ရက်စန္ဒ2022ကျွန်တော်ဘိုးတော်မူနေအတွက်ကျွန်တော်မိတ်ဆွေတို့ထိတ်စီးမှုရပါပြီခင်ဗျာဟုတ်ကဲ့အခုဆိုရင်တော့ကျွန်တော်ထိတ်စီးမှုရပြီပြီးရင်နောက်ထပ်ကျွန်တော်မိတ်ဆွေတို့တစ်ဆက်ထဲကျွန်တော်တို့နောက်ပိတ်မှုကိုထပ်မပြီးတော့ပြတ်တာပေးသွားမှာပါခင်ဗျာဟုတ်ကဲ့ကျွန်တော်တို့နောက်ထပ်နောက်ပိတ်မှုလေးကိုတက်ပြီးတော့ကြည့်ကြအောင်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့နောက်ထပ်နောက်ပိတ်မှုကကျွန်တော်တို့ပြရလိမ့်ပြီးစမလဲဆိုတော့ကျွန်တော်တို့ဒီမှာရှိတဲ့ကျွန်တော်တို့ဒီ1 2နှလုံးပေါင်းခြင်းပါ1 2နှလုံးပေါင်းခြင်းဒီကျွန်တော်တို့ဒီမှာ3ဆိုပြီးတော့ရပါတယ်ခင်ဗျာအဲ့ဒီ3ကိုကျွန်တော်တို့နောက်တစ်ဆင့်ပါဝါထချင်ယူမှာပါ3ကိုပါဝါချင်းကျွန်တော်ပါရလဲ3ရဲ့ပါဝါဒီကျွန်တော်တို့ဒီမှာ8ဆိုပြီးတော့ရပါတယ်ခင်ဗျာအဲ့ဒီ8ဒီကျွန်တော်ဘယ်လိုပုံစံနောက်တစ်ဆင့်သွားမလဲဆိုတော့ကျွန်တော်တို့ဒီမှာပေါ့နော်ကျွန်တော်တို့ဒီ6ရဲ့5ရဲ့ခွန်ရဲ့6 5ပေါင်းခြင်းရတော့1 1နဲ့ခွန်နဲ့ပေါင်းခြင်းဟာလည်းကျွန်တော်ဒီမှာ8ဆိုပြီးတော့ပြပါတယ်နှလုံးပေါင်းခြင်းကိုပါဝါချင်း8ဒီအောက်မှာ6 5ခွန်သလုံးပေါင်းခြင်းပေါင်းခြင်း8မူပြန်ပေးတဲ့စိုက်လေးနဲ့ကျွန်တော်မိတ်ဆွေတို့ကိုနောက်ထပ်အကောင်းဆုံးတော့ကျွန်တော်နောက်ပိတ်မူလေးကိုလာမယ်ကျွန်တော်တို့28ရက်နေ့အတွက်ထပ်မံပြီးတော့ပြသပေးတော့မှာဖြစ်ပါတယ်ခင်ဗျာဒီလိုနဲ့ကျွန်တော်မိတ်ဆွေတွေကျွန်တော်တို့နောက်ပိတ်စိုက်လေးရလည်းရန်ကိုလှတဲ့အတွက်ကျွန်တော်မိတ်ဆွေတွေအတွက်အကောင်းဆုံးတော့ကဏ္ဍကောင်းတစ်ခွက်တော့ဖြစ်လာပါပါခင်ဗျာဟုတ်ကဲ့ကျွန်တော်နောက်တစ်စိုက်ကိုကြည့်ရမယ်ဆိုရင်လည်းနောက်တစ်စိုက်တည်တယ်ကျွန်တော်တို့ပြန်စိုက်မယ်ဆိုတော့ည9နှလုံးပေါင်းခြင်းပါသုံးရကိုနှလုံးပေါင်းခြင်းဟာကိုပါကိုကိုပါဝါချင်းပါရလေကိုရဲ့ပါဝါဟာကျွန်တော်တို့လေးဆိုပြီးတော့ရပါတယ်ခင်ဗျာဟုတ်ကဲ့အဲ့ဒီလေးဒီပါဖြစ်ရမယ်ကျွန်ဒီမှာရှိတဲ့ကဏ္ဍသုံးလုံးပေါင်းခြင်းဟာ၄မူပေးရမှာဖြစ်တဲ့၄ပေါင်းခြင်းဟာ၅နဲ့ကိုနှလုံးပေါင်းခြင်းဒီ၄ပါခင်ဗျာသုံးလုံးပေါင်းခြင်းကိုပါဝါချင်း၈ဒီသုံးလုံးပေါင်းခြင်းနှလုံးပေါင်းခြင်းပါဝါချင်း၈ဒီသုံးလုံးပေါင်းခြင်းပြန်ပေးတယ်သုံးရကိုပေါင်းခြင်းဒီကိုကိုပါဝါ၄ဒီဒီမှာ၄ဒီကိုသုံးလုံးပေါင်းခြင်းကျွန်တော်၄ပေးထားပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်နောက်တစ်ဆိုင်ကိုကြည့်မယ်နောက်ဆိုင်ကတော့ကျွန်တော်မိတ်ဆွေတွေမျောလင်းဆောင်စားနေတယ်လာမယ်ကျွန်တော်တို့ပို့တော်မူနေ20နဲ့ကျွန်တော်တို့ရှိရနေတွေ့ပါခင်ဗျာအဲ့ဒါဒီကျွန်တော်တို့ဒီမှာ51ပေါင်းခြင်းပါဟုတ်ကဲ့51ပေါင်းခြင်းဟာကျွန်တော်ဒီမှာ6ပါ6ကိုပါဝါချင်းပါရလဲ6ရဲ့ပါဝါဒီကျွန်တော်တို့1ဆိုပြီးတော့ရပါတယ်ခင်ဗျာအဲ့ဒီ1ဒီဘာဖြစ်ရမလဲဒီမှာရှိရကနေ3လုံးပေါင်းခြင်းဟာကျွန်တော်တို့1မူကြမှာဖြစ်တယ်3ညပေါင်းခြင်းဟာ3ညပါ3ညကို1ဖြစ်အောင်ကျွန်တော်ဒီမှာ
တလုံးဖြစ်ရင်၃ညတုံညတေပေါင်းခြင်းဟာတစ်ဆိုတော့ဖြစ်ရတဲ့တေကတော့ကျွန်တော်မိတ်ဆွေတွေလာမယ်ပုရဝနီ20ရက်ရှိရဆန္ဒ2020တော့နောက်ပဲဖြစ်သွားပါပြီခုလိုကျွန်တော်မိတ်ဆွေတွေမြင်တွေ့တဲ့အချိန်မှာကျွန်တော်၃ညထိတ်စီတစ်ထိတ်စီတစ်နောက်ပိတ်ဆိုပြီးတော့ကျွန်တော်တို့ညီကိုကနန်းလေးပေးနေပါခင်ဗျာဒီညီကိုကနန်းဆိုင်လေးကိုလည်းကျင်းနေတတ်မယ်လို့ထင်ပါတယ်ဟုတ်ကဲ့ပြီးရင်နောက်ထပ်ကျွန်တော်မိတ်ဆွေတွေကိုထိတ်စီမူလေးကိုထပ်မံပြီးတော့ပြသပေးပါမယ်ခင်ဗျာကျွန်တော်နောက်ထပ်ထိတ်စီမှုလေးကိုဆက်ကြည့်ကြအောင်ခင်ဗျာနောက်ထပ်ကျွန်တော်တို့ထိတ်စီမှုကဘယ်နေရာစာယူမလဲဆိုတော့ကျွန်တော်တို့ဒီမှာရှိတဲ့ကျွန်တော်တို့ကတုံညခွန်ပေါင်းခြင်းပါတုံညခွန်ပေါင်းခြင်းဟာခွန်ပါခင်ဗျာခွန်ကိုနှစ်ခတ်ချင်းပဲရလေခွန်ရဲ့နှစ်ခတ်ကကျွန်တော်တို့တုံညဆိုပြီးတော့ပေးပါတယ်ဟုတ်ကဲ့နော်ကျွန်တော်တို့ခွန်ရဲ့နှစ်ခတ်တီကျွန်တော်တို့ဒီမှာပါပေးလေခွန်ရဲ့နှစ်ခတ်ကကျွန်တော်တို့ဒီမှာတုံညဆိုပြီးတော့ပေးပါတယ်ခင်ဗျာโอเคအဲ့ဒီတုံညာဟာကျွန်တော်တို့ပါဆက်ဖြစ်မလဲဆိုတော့ကျွန်တော်တို့ဒီမှာရှိရဲ့ကျွန်တော်တို့2 9 1 8လေးလုံးပုံချင်းဟာကျွန်တော်တုံညာမှုကြာသွားပါတယ်ခင်ဗျာဒီပုံစံလေးနဲ့ပေါ့နော်အရန်ကိုလှတယ်ထိတ်စီမှုနောက်တစ်ဆိုက်ကိုလာမယ်ကျွန်တော်ဗိုလ်တော်ကြီးအတွက်ကြိုးစားပြီးတော့ထပ်မံထုတ်ပေးထားပါတယ်ကျွန်မိတ်ဆွေလည်းကြည့်နေတမယ်ထင်ပါတယ်ခင်ဗျာโอเคနောက်ဆိုက်ကိုဆက်ကြည့်ကြအောင်ခင်ဗျာနောက်တစ်ဆိုက်ကလည်းကျွန်တော်တို့ဘယ်ဟာဆက်ယူမလဲဆိုတော့ဒီမှာရှိတဲ့ကျွန်တော်တို့ဒီ2 5ပေါင်းရင်ကိုထည့်ယူပါတယ်နှစ်ငါပေါင်းရင်ဟာလေကျွန်တော်ဒီမှာခွန်ပါပဲခွန်ကိုနှစ်ခတ်ချင်းပါရလေခွန်ရဲ့နှစ်ခတ်ကလည်းတုံညဆိုပြီးတော့ပဲထည့်ကြပါရခင်ဗျာအဲ့ဒီတုံညတည်တယ်ကျွန်တော်တို့ဗတ်ဆက်ဖြစ်ရမယ်ကျွန်တော်ဒီမှာရှိရဲ့တုံညကိုခွန်လေးကျွန်တော်လေးလုံးပေါင်းရင်ဟာလေတုံညမှုပေးသွားပါရခင်ဗျာဒီမှာလည်းခွန်ကိုနှစ်ခတ်ချင်းလေးလုံးပေါင်းရင်တုံညမှုပေးတယ်ဒီမှာလည်းခွန်ကိုနှစ်ခတ်ချင်းတုံညတည်လေးတုံညကိုခွန်လေးလုံးပေါင်းရင်တုံညပေးသွားပါပဲခင်ဗျာโอเคအခုထပ်ထုံးမယ်ဆက်ကတော့ကျွန်တော်မိတ်ဆွေတွေလာမယ်ကျွန်တော်ဘောဒုံနေ20နဲ့ရှင်းရနေအတွက်ကျွန်တော်တို့နောက်ထပ်ထိတ်စီမှုလေးပါအဲ့ဒါဒီလေကျွန်တော်ဒီမှာရှိရခွန်6ပေါင်းခြင်းပါခွန်6ပေါင်းခြင်းဒီကျွန်တော်တို့က3ပါအဲ့ဒီ3ကိုနှစ်ခတ်ချင်းမှာဖြစ်တယ်3ကိုနှစ်ခတ်ချင်းရင်ဟာကျွန်တော်ငါဆိုပြီးတော့ရပါတယ်အဲ့ဒီငါဒီကျွန်တော်တို့ပေါ့နော်ဘာဆက်ဖြစ်ရမလဲအဲ့ဒီငါဒီဘာဆက်ဖြစ်ရမလဲဆိုကျွန်တော်ဒီမှာရှိတဲ့6sorry ကိုကိုပြီးဒီမှာလွတ်နေတဲ့ကနေတလုံးပြီး6ပေါင်းခြင်းဟာ5ဆိုပြီးတော့ကြာမှာဖြစ်ပါတယ်ဒီမှာကိုကိုပေါင်းခြင်းဟာ10ပါ10နဲ့6နဲ့ပေါင်းခြင်းဒီကျွန်တော်က4ဆိုပြီးတော့ရပါတယ်အဲ့ဒီ4ကိုကျွန်တော်က5ဖြစ်အောင်နောက်ထပ်တလုံးဖြစ်မယ်ဆိုရင်ကျွန်တော်တို့ကိုကို16ပေါ့နော်4လုံးပေါင်းခြင်းဟာ5ဆိုတော့ဖြစ်တဲ့တက်ကကျွန်တော်မိတ်ဆွေတွေလာမယ်ဘောလုံးနေ28ရက်နေ့အတွက်ထပ်ဖြစ်ပြီးထပ်နောက်ထပ်ပေါ့နော်ထိတ်စီဖြစ်သွားပါပြီခင်ဗျာအခုတို့ကျွန်တော်မိတ်ဆွေတွေမြင်တွေ့တဲ့အချိန်မှာကျွန်တော်တို့ညတက်ပြီးပြီးတော့နောက်ထပ်တထိတ်စီဆိုပြီးတော့ထပ်ပေးနေပါတယ်ခင်ဗျာဟုတ်ကဲ့အခုထပ်ပြီးတော့ထုတ်မယ့်ဆိုင်ကကျွန်တော်မိတ်ဆွေတွေနောက်ပိတ်မှုလာမယ်28ရက်နေ့အတွက်ထပ်ထုတ်ပါပါဟုတ်ကဲ့ကျွန်တော်နောက်ထပ်နောက်ပိတ်မှုလေးကိုကျွန်တော်တို့ထပ်ပြီးတော့ကြည့်ကြအောင်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့နောက်ထပ်နောက်ပိတ်မှုကကျွန်တော်တို့အပြင်ကနေပြီးဆက်ယူမလို့ဆိုတော့ဒီမှာရှိရကျွန်တော်တို့ကတုံညခွန်ကိုအပေါ်က2နဲ့ထပ်ပေါင်းပါပါတုံညခွန်2ပေါင်းခြင်းပါခင်ဗျာတုံညခွန်2ပေါင်းခြင်းဟာကျွန်တော်ဒီမှာဖားရလဲကျွန်တော်တို့ဒီ9ဆိုပြီးတော့ရပါတယ်အဲ့ဒီ9ဒီရိုးရှင်ဖြစ်မယ်ထွန်မဲ့2ဒီမှာနောက်ပိတ်ကြာရမှာဖြစ်တဲ့ဒီ19မှာကျွန်တော်တို့9နောက်ပိတ်ကြာသွားပါတယ်ခင်ဗျာဒီပုံစံလေးနဲ့ကျွန်တော်နောက်ပိတ်ကိုထပ်ထုတ်ပါတယ်ပြီးနောက်ဆက်ကိုကြည့်ပါမယ်နောက်ဆက်ကလည်းကျွန်တော်ဒီမှာရှိရဲ2 5ကိုအပေါ်1နဲ့ပေါင်းခြင်းပါ2 5 1ပေါင်းခြင်းဟာလည်းကျွန်တော်ဒီမှာ8ဆိုပြီးတော့ရပါတယ်အဲ့ဒီ8ဒီလေးဘာဖြစ်ရမလဲထွန်မဲ့2ဒီမှာနောက်ပိတ်ဆို9 10မှာ10နောက်ပိတ်ဒီမှာလည်းသုံးလုံးပေါင်းခြင်းဟာ9 9နောက်ပိတ်19မှာကြာခဲ့တယ်ဒီမှာလည်းသုံးလုံးပေါင်းခြင်းဟာ8ဒီ9 10မှာ10နောက်ပိတ်ဆင်းနေပါခင်ဗျာအခုတုံးမဲ့ဆက်ရတော့ကျွန်တော်မိတ်ဆွေတွေလာမယ်28ရက်ပေါ်လို့ဒီအတွက်နောက်ပိတ်အကောင်းဆုံးပါအဲ့ဒါဒီလေးကျွန်တော်ဒီမှာရှိရ9 6ကိုအပေါ်9နဲ့ပေါင်းပြီးမှဖြစ်တယ်9 6 9ပေါင်းခြင်းဒီကျွန်တော်တို့9 6ပေါင်းခြင်းဟာ3 3နဲ့9နဲ့ပေါင်းခြင်းဒီလေးကျွန်တော်ဒီမှာ8ဆိုပြီးတော့ရပါတယ်ဟုတ်ကဲ့အဲ့ဒီ8ဒီလေးထွန်မဲ့ဒုတိယမှာနောက်ပိတ်ဆင်းပေးရမှာဆိုတော့ကျွန်တော်တို့ဒီမှာရှင်းနောက်ပိတ်ဆိုပြီးတော့ကြာပါတယ်ခင်ဗျာအခုတို့ကျွန်တော်မိတ်ဆွေတွေမြင်တွေ့တဲ့အချိန်မှာကျွန်တော်ဒီတုံညာ1ညီကိုပြီးရင်နှစ်ခတ်ညီကိုကျွန်တော်တို့နှစ်ခတ်ဖေးဆက်ကကျွန်တော်မိတ်ဆွေတွေအသာဆုံးဖြစ်မယ်ဆိုတာလေးကိုလည်းချန်ပီယံစီချင်ပါတယ်ကျွန်တော်လည်းအရန်ကိုကြိုက်တဲ့ကနေဖြစ်တဲ့ကျွန်တော်တို့ထူးကြိုက်လိမ့်မယ်လို့ထင်ပါတယ်နောက်ရမှာလည်းကျွန်တော်ချိန်မှတင်ဆက်မှာဖြစ်တဲ့ဒီဗီဒီယိုချိန်မှကြည့်ရှုခြင်းနဲ့ဆိုရင်ကျွန်တော်ဗီဒီယိုဖိုင်လေးယောက်ကအနည်းငယ် subscribe ဆိုတဲ့စာတမ်းနဲ့သူ့ရဲ့ပိနာခေါင်းလောင်းကိုတည်ထားရုံဖြင့်ကျွန်တော်တို့ချိန်မဲ့တပြေးညီကျွန်တော်ဗီဒီယိုတွေကိုကြည့်ရှုနေမှာဖြစ်ပါတယ်ဒီကနေ့မှကျွန်တော်မိတ်ဆွေတွေကိုပြသပေးလိုက်တာကတော့လာမယ်ကျွန်တော်တို့28ရက်ကျွန်တော်တို့12လ2022အတွက်ပေါ့နော်ကျွန်တော်တို့အကောင်းဆုံးကျွန်တော်တို့ဒူဒီဖြစ်ပွားပါပြီအဲ့ဒါတော့ကျွန်တော်မိတ်ဆွေတက်ပါမှဆိုကနန်တော့ကကညီကိုဆိုင်လေးတုံညတက်ဖြစ်ပြီးတော့နောက်ထပ်ကနန်တော့ကတော့ကျွန်တော်နှက်ခတ်မူလေးတရှိပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အဲ့ဒီအချိန်မှာကျွန်တော်ဒီ
၃ရက်ကိုလည်းကျွန်တော်အရှင်ကိုခြိုက်သလို၁ကိုလည်းခြိုက်ပါတယ်အဲ့ဒီထက်မှကျွန်တော်အချိန်ကောင်းဆုံးပတိတလို့တစ်တလုံးပဲဖြစ်တဲ့အတွက်ကျွန်တော်ထပ်တူကြားလိမ့်မယ်လို့ထင်ပါတယ်ခင်ဗျာဒီမှာတော့အကောင်းဆုံးကိုကြိုးစားပေးတာဖြစ်တဲ့အတွက်ကျွန်တော်မိတ်ဆွေကံကောင်းပါစေလို့ဆုတောင်းပေးပါတယ်ကျွန်တော်ဗီဒီယိုကြည့်ရှုမိတ်ဆွေအားလုံးလည်းဒီကနေ့လေးနဲ့ပေါက်ပါစေလို့ဆုတောင်းရင်းနဲ့ပဲကျွန်တော်ဗီဒီယိုတို့ဒီမှာဆုံးသက်ပါတယ်ခင်ဗျာအားလုံးပဲကံကောင်းကြီးပေါက်ကြပါစေခင်ဗျာအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နောက်ရက်ဒီချိန်လေးမှာလည်းပြန်လဲဆုံတွေ့ကျင်းပါသေးတယ်ခင်ဗျာ